Hello, ladies and gentlemen, guys and girls. My name is Wife Guru again from sandygoda.org. In the case of user add a logo to a category, add a logo to a category, tap here to a local. A good one, not post it to a low loan. And a H3 tab post EDIT or add a dollar with your post for an MP level. POSTS post. Pimajo live your E hyper reference. ပြန်ကျွန်တော် URL ဝင်ပါလို့ပြင်မယ်ဒီခေါ်ကြတော့ကျွန်တော်ပို့အကွက်ဆိုတော့သူ့ဝက်ပြတာပို့လဲကျွန်တော်ဘာမှဖန်တီးရတယ်ဟိုဟုတ်တယ်မလားဗျူတီကျွန်တော်ပတ်တန်ကလပ်ကဘီတီယံပြီးမှကျွန်တော်ကဘီတီယံပရိုင်မာရီကိုခေါ်လိုက်မယ်ပြီးရင်မှကျတော့ပတ်တန်မှာမှာယူအော်ပို့ယူအော်ပို့ဒါဆိုရင် view or post ရောက်လာမယ် နောက်တစ်ပတ်တန်းတခုဘောပဲ copy ကိုချပြန်တင်လိုက်မယ်ဒီခေါ်ကြတော့ပတ်တန်းကြတော့ကျွန်တော်ကအာ view လုပ်ပြီးသွားရင် add လုပ်ရမယ် create လုပ်ရမယ်နော် နံပါတ်1အချက်ကကျွန်တော်တို့ကဒီမှာပြောချင်တဲ့ကျွန်တော်နံပါတ်1ပြောလိုတာကမှာ route ဒီရှိတယ်ပြန်မှတ်ဆိုလို့route ဒီမှာကျွန်တော်အပေါ်က route ဒီ get to post လို့ဟာတာ get ဆိုရင်ကျတော့ကျွန်တော်ကဒါ data ပေါ်ပြဖို့အတွက် query string တန်ဖိုးတစ်ခု ကျွန်တော်အမှကျွန်တော်ဒီ group ကကြတော့ group ကကြတော့ကျွန်တော် array နဲ့တွားတယ်သူကကြတော့ကျွန်တော် ဒီပို့စ်ကကြတော့ဒီတာပို့စ်ကကြတော့ဒီတာကိုကျွန်တော်အင်ဆတ်လုပ်တာပေါ့ကျွန်တော်စာပါတယ်ဟုတ်အဲ့တော့ဒီဘာမှမခက်ဘူးမိတ်ဆွေတို့ယူဇာလို့ခေါ်တဲ့ခါကျရင် prefix ကအဲ့ဒါမင်းပါလာမယ် user controller, user request လုပ်ပြီးတော့မဟုတ် qualify ဖမ်းပြီးရလာတဲ့ data base ရလာတဲ့ data တွေကိုမှ view တွေကိုလမ်းပေးတယ်လေနော်အဲ့ view ကကြတော့ကျွန်တော်ဒီမှာလေနော်ဒီ view တွေပေါ့
Amazu simply lujo lolo yare, Mama Kaka came home, Jono Biara, Miar or Nelly Missu show and show ame, long and the Miar, the get long and the Madar Lulueli bear, the hood you the bobong, or PP Jin look, Jono, the hoop your life, Goma, Tingana Tiku Missu Lila, who Jono waiting and I pay a wireless or my coast take up, PHP air, PHP Larave, the Amazon session 3 though, who Jono salute your life, you know. Salut y'all avec le job. ဒီတန်ငန်းတာတစ်ခုပြီးတဲ့မှာအဲ့တန်ငန်းတာတစ်ခုစီလောက်ကိုပဲရအောင်လို့ပြင်ချင်းတစ်ပြီးလို့နှစ်ယောက်ပြီးတော့နှစ်ကိုကျွန်ဝိုင်းဆိုတင်းနေနေတွဲချင်းမဟုတ်တော့ပြင်သုံးယောက်လိုက်ဆိုတင်းနေသုံးတွဲချင်းပြင်ကိုယ်တိုင်ခန်းစားနားလေတလောင်ချင်းလိုက်ဒါဆိုမိတ်ဆွေတို့တအားလွယ်သွားမယ်အချိန်တိုင်းတာတစ်ခုတော့ပေးရမှာပဲကျွန်တော်ထင်တာမိတ်ဆွေတို့တကယ်လေ့ကျင့်15ရက်နဲ့တလောက်အတွင်း
ကိုဘယ်လောက်ပဲရှိ6မိနစ်ပဲရှိတယ်အဲ့တော့အချိန်နည်းနည်းရတယ်လို့ကျွန်တော်မိတ်ဆွေကိုစာအုပ်ကျွန်တော်စာအုပ်ကိုကြည်ညာပေးမယ်နောက်ထပ်မဲ့စာအုပ်ကိုလေနော်နောက်မှကျွန်တော် ADV PHP event ထွက်မှာနော် ADVNCAD events event ဆိုတော့ကျွန်တော်မိတ်ဆွေကို OOP OOP concept တွေအကြောင်းပြောထားတယ်ပြီးတော့ design pattern DESIGN design PDT DDR pattern ပြောထားတယ်ပြီးရင်ကျွန်တော် framework တစ်ခုတည်ဆောက်နိုင်တယ် model controller architecture ရဲ့ဒီ event concept တွေကျွန်တော်တွဲတုံးပြီးတော့လေအော်ကျွန်တော် framework တစ်ခုတည်ဆောက်ပြတာ framework ဆိုအခုကြီး Laravel လို့ပေါ့framework တစ်ခုဒီဆောက်တဲ့နေဒါဆိုနည်းနည်းမိတ်ဆွေတို့အဆုံးအထိမလေ့လာရလို့နည်းနည်းကြည့်ရင်တော့တော်တော်ယူဒီ framework ကကောင်းတယ်ဆိုမိတ်ဆွေတို့သိနေပြီပြီးတော့မှလေးနက်မှုတွေလည်းအများကြီးပါလာတယ်ဒါပေမဲ့အဲ့လိုအစီအထီကိုတက်လာနေရဆိုရင်ကျော်ရဲ့PHP events vine one ပါကိုလာပေါ့အဲ့ကောင်ကျွန်တော်တို့ဖတ်အမင်းတော့ OOP ရဲ့ design pattern ရဲ့ MVC ရဲ့ပြီးတော့ PHP tips and tricks ဆို PHP PHP နဲ့အခြား server နဲ့တွဲတုံးတာပေါ့ tips and trickยาสิกิทริกดีดีอ่ะเนาะไอ้ดีแชทนี่กုံบาได้สาวตัวอู้จนเราอ่ะทุบโหลงนี่แหละนอก2ลาล่ะสู้จนเราถั่วพี่เนาะพี่เอง OOP เนี่ยดีไซน์แพทเทิร์นเอง MVC เนี่ย PHP tip and trick ดีสัจจะ4กูอธิกะทาพี่แล้วจนเราติชาชิ้นปะล่ะสาวก็ PHP event สาวสู้ไปมั้ยจนอปูติงกันล่ะไอ้เพบาได้เทไปได้เลยแล้วPHP basic เลยเทไปได้ basic เลยเทไปได้พี่เอง MySQL ติงกันล่ะเลยเทไปได้MySQL တင်ကနာလည်းထည့်ပြရတယ်ပါနော် Okay အဲ့ဒါကျွန်တော်ဒီ PHP နဲ့ပတ်သက်တဲ့စာအုပ်ပေါ့နောက်အခုကျွန်တော်နောက်ထပ်ထွက်မဲ့စာအုပ်ရှိသေးတယ်ဒါကတော့3လပိုင်းလောက်ကျွန်တော်ထွက်မှာ PHP event ကတော့4လပိုင်း5လပိုင်းထွက်မှာပေါ့အဲ Java စာအုပ်ပေါ့ Java inside out ဆိုပြီးတော့inside out မဟုတ်ပြကျွန်တော်ဒီမှာ Java ကို inside out လို့ပဲပြရအောင် inside UDR Okay ဒီမှာကျတော့ကျွန်တော်အစား Java စာအုပ်ကိုကျွန်တော် submit 1500လောက်ရေးဖို့စိတ်ကူးတာအမနောက်ကျတော့ကျွန်တော်စိတ်ကူးပြောင်းသွားJava concept တွေကိုအဓိကရေးပြီးတယ် C1 CEPT concept concept မှာဟိုဘာတွေပါလာမလဲဆိုတော့ကျွန်တော် basic concept ပေါ့ basic C1 CEPT concept ပါလာမယ် intermediate concept IDEME DIAD intermediate concept မှာကျွန်တော်ဘာတွေပါမလဲဆိုတော့ multi threading တို့ collection framework တို့ပါမယ်အဲ့လိုပဲကျွန်တော်က Java networking အကြောင်းနဲ့ပတ်သက်ပြီးတော့ server socket pattern ရဲ့ပုံတွေပါလာမယ်เนาะဟို Java နဲ့ပတ်သက်ပြီးတော့ main source concept နဲ့ pattern ပြန်လှည့်ကြည့်လို့လှည့်ကြည့်စရာမလိုအောင်လို့ကျွန်တော်တင်ပေးထားပါတယ်เนาะပြီးရင်ကျွန်တော် Java ADV and CD events မှာ design pattern တွေအကြောင်းပါလာမယ်အဲ့ဒါတွေကိုကျွန်တော်တင်ပေးသွားမယ်တင်ပေးသွားပြီးတော့ဒီ inside out စာအုပ်ပြီးရတဲ့ကျွန်တော်ဒီမှာ Java inside out မှာလေ့လာခဲ့တဲ့များကိုလက်တွေ့အသုံးချဖို့အတွက်ဆိုပြီးတော့Java FX ဆိုပြီးတော့ Windows application တိစောက်တဲ့နေ့ Java တုံးပြီးတော့ Windows application Mac application တိစောက်တဲ့ Mac application ပြီးရင်ကျွန်တော် Linux application တိစောက်တဲ့နေ့ကိုတင်ပေးမယ် APP ရဲ့ဒါပေမဲ့ဒီစာအုပ်ကကျတော့ကျွန်တော် concept ကို join ထားမှာ concept ဆိုတော့ဒီစာအုပ်ကို join ထားမှာရပါတယ်เนาะပြီးရင်ကျွန်တော်ကအဲ့ Java နဲ့ပဲ G2E ပေါ့ဗျာเนาะဒီ web development ကိုတော့မှာเนาะ web development ဆိုတော့ကျွန်တော်ပါရပါမယ်ဆိုတော့ SCVRE ဒီ servlet ပါမယ် server page ပါမယ် Java server page JSP ပေါ့ server page ပါမယ် JSP ပြီးရင်ကျွန်တော်က SPI Spring Hibernate framework ပါမယ် Hibernate ပါမယ်ဆက်ပြီးကျွန်တော်တို့တင်ခဲ့တာ EGB ပဲအကုန်ပါမယ်နော် Java နဲ့ပတ်သက်ပြီးတော့အဲဒီစာအုပ်ကိုတက်မှာပဲဒီစာအုပ်နှုတ်ကဖတ်လို့ရမှာပေါ့ပြီးရင်ကျွန်တော် PHP စာအုပ်လည်းထုတ်သွားဖို့ရှိတယ်ဒါတော့ကျွန်တော်အခု game development လည်းလုပ်နေတာ Android 2D game development ပေါ့ 2D GME game DVR လို့ PM development စာအုပ်လည်းကျွန်တော်ရေးနေတယ်ပြီးတော့ဟို what DESIGN design inside out ဆိုပြီးတော့ ISI D inside out ဆိုတဲ့စာအုပ်လည်းရေးဒါတွေအားလုံးမေးချူမချမီဖတ်လို့ရမှာပေါ့နော်